မင်္ဂလာပါကျွန်တော်တို့ဒီနေ့ကတော့အခန်း3ခန်းရေချိုးခန်းတစ်ခန်းမိဖို့ကြောင် living room เนาะဒီအတိုင်းတာလေးကအခုတွေ့ရတဲ့ဟာက floor plan ဖြစ်တယ်ဆိုတော့ floor plan ကိုကျွန်တော်တို့အသေးစိတ်မကြည့်ခင်မှာကျွန်တော်တို့เนาะဒီမှာ 3D ကိုပြန်ပြီးတော့ကြည့်တဲ့အခါကျတော့เนาะသူရဲ့အခန်းဖွဲ့စည်းပုံလေးတွေကဒီလိုရှိတယ်เนาะဒါကိုကျွန်တော်တို့ကြည့်လို့ရတယ်ပေဖက်မှာရှိလဲတကားပေါက်အဒီအရှိဖက်မှာရှိတယ်နှစ်ပေါက်เนาะအရှိဖက်မှာဖောက်ထားတယ်ဆိုတော့ဒါဒီအတူဖက်မှာကျတော့ပတင်းပေါက်တွေပဲဆိုတော့အရှိဖက်မှာကျတော့ဒီဖက်မှာတစ်ပေါက်ရှိတယ်ဟိုဖက်မှာနှစ်ပေါက်ရှိတယ်เนาะသုံးပေါက်ရှိတယ်တကားပေါက်ကသုံးပေါက်ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဟာကိုကျွန်တော်တို့မကြည့်ခင်မှာကျွန်တော်တို့ကိုကြည့်အောင်เนาะ floor plan ကိုကျွန်တော်တို့ကြည့်အောင် floor plan ကိုပြန်ကြည့်တဲ့အခါကျတော့ဒီမှာအတိုင်းတာတွေရှိတယ်အတူမှာကြည့်လို့ချင်းเนาะဒီဖက်မှာအနံဖက်မှာဆိုလို့ရှိရင် 60.60 เนาะ 6.60 meter ဆိုပြီးတော့အတူကတော့6 meter ပေါ့เนาะဆိုတော့အဲ့လိုမျိုးကျွန်တော်တို့တွေ့ရတယ်ဒီဖက်မှာတိုင်းတာလေးတွေရှိတယ်အခန်းမှာလည်းသူတို့ဖွဲ့စည်းထားတဲ့ဟာကအခန်းအကျင်းဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဖက်အရှိဖက်မှာခုနကကျွန်တော်တို့ 3D ကိုပြင်ကြည့်တဲ့အခါမှာတွေ့ရတယ်လို့ကြည့်ဒီဖက်မှာညာဖက်မှာအရှိလိုက်အလျားလိုက်မှာကျွန်တော်တို့အခန်းတစ်ပေါက်ရှိတယ်ပဒံပေါက်တကားပေါက်တစ်ပေါက်ရှိတယ်ဒီဖက်မှာနှစ်ပေါက်ရှိတယ်ဘေးဖက်မှာဆိုတော့ကျွန်တော်တို့တွေ့ရတယ်ဒါကတော့ floor plan ပေါ့ဆိုတော့ floor plan ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်အောင်เนาะဒီဖက်မှာအခုက 3D ကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာเนาะဒီအင်လေးကအုံနဲ့ဆောက်ထားတာဆိုတော့ဒါကျွန်တော်တို့ income တော့မတွေ့ရဘူးပေါ့အခုကျွန်တော်တို့တွေ့ရတဲ့ဟာဒီစပွဲလေးဒီနောက်မှာကျွန်တော်တို့မိဖို့ချောင်းเนาะဒီစပွဲကမိဖို့ချောင်းဒီဖက်မှာကျတော့เนาะထိုင်ခုံရှိတယ်အဲ့ဒီမှာ sofa ခုံတွေရှိတယ်အဲ့ဒီဟာနဲ့ living room နဲ့ဒီထမင်းချက်ခန်းနဲ့ကတော့ဆက်နေတယ်เนาะဆက်နေတယ်ဆိုတော့အဲ့ဒါကိုဒီထမင်းချက်ခန်းမှာဒီဖက်မှာထမင်းဘယ်လိုပြောမလဲပတင်းပေါက်ကြီးရှိတယ်ဒီမှာလဲ living room မှာလဲသူကရှိတယ်เนาะပတင်းပေါက်ကြီးရှိတယ်ဆိုတော့ဒီထမင်းချက်ခန်းတစ်မှာလဲသူရှိတယ်เนาะဒီပတင်းပေါက်ရှိတယ်ဆိုတော့ဒီနောက်မှာအဝင်ပေါက်ရှိတယ်တူလားเนาะဒီဖက်မှာအဝင်ပေါက်ရှိတယ်ဒါကတော့ရေချိုးခန်းဒါကတော့အိမ်သားเนาะအိမ်သားရှိတယ်ကျွန်တော်တို့ဒီကနေအဝင်ထွက်လုပ်လို့ရတယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်တို့အဝင်ထွက်လုပ်လို့ရတယ်တကားပေါက်နှစ်ပေါက်ရှိတယ်ဒီဖက်မှာเนาะတစ်ပေါက်နှစ်ပေါက်ရှိတယ်ဆိုတော့ဒီဖက်မှာဒီအိမ်လေးကအုံနဲ့လှုပ်ထားတာဆိုတော့เนาะတော်တော်လေးကလှပါတယ်ဆိုတော့ဒီမှာကျတော့အိတ်ခန့်ကဒီဖက်မှာပြုံနေတယ်เนาะဒီဖက်အစွန်ဆုံးကိုဖက်မှာဆိုလို့ရှိရင်အိတ်ခန့်လေးနှစ်ခန်းရှိတယ်အဲ့ဒီမှာဆက်တိုက်เนาะအဲ့ဒီမှာ Mr. Baron တစ်ခုရှိတယ်အခန်းငယ်တစ်လေးတစ်ခုရှိတယ်ဆိုတော့အဲ့ဒီဟာကเนาะကျွန်တော်တို့ဒီဖက်မှာပတင်းပေါက်တစ်ခုရှိတယ်ဒါပေမဲ့ဒီ Mr. Baron မှာကျတော့ဒီဖက်မှာပတင်းပေါက်တစ်လေးတစ်ခုရှိတယ်ဒီပေါ့အိတ်ခန်းတစ်ခန်းစီမှာပတင်းပေါက်တစ်ခုစီရှိတယ်เนาะတစ်ခုစီရှိတယ်အိမ်လေးကတော်တော်လှတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီအိမ်လေးကိုကြည့်ချင်အဖြစ်เนาะဒီအလိုဒါပေမဲ့ဒီအိမ်ကတော့ချိရတဲ့ပုံစံကသူကရှိတယ်เนาะပတင်းပေါက်ကတော့မှန်ပတင်းဖြစ်တယ်ပြီးတော့တကားပေါက်လည်းမှန်ပဲဒါပေမဲ့သူကတကားပေါက်ကအလျားဖက်မှာပဲရှိတယ်เนาะအနံဖက်မှာမရှိဘူးအနံဖက်မှာကပဲရှိတယ်ဒီကပတင်းပေါက်တွေကလည်းအကြီးတယ်เนาะကြီးတယ်ဒီဖက်မှာ living room မှာကျတော့တကယ်လင်းနေတာပဲဘာဖြစ်လို့ဆိုတော့သူကပတင်းပေါက်ဒီဖက်မှာအလျားဖက်မှာ3လုံးတော်မှရှိတယ်3ခုတော်မှရှိတယ်ကြည့်နော်3ခုတော်မှရှိတယ်ဆိုတော့ဒီဖက်မှာကျတော့ living room မှာဒီဖက်မှာကွန်ပျူတာကိုတွေ့ရတယ်ဆိုတော့ဒီမှာလဲကျွန်တော်တို့အကြီးတစ်ခုတွေ့ရတယ်ဆိုတော့ဒီထမင်းချက်ခန်းမှာလဲတော်တော်အလင်းရတယ်ဆိုတော့ရှင်းလင်းရှိတယ်ဒီအိမ်လေးเนาะတည်တတ်လည်းရှိတယ်အိမ်ဆောက်မယ်ဆိုလို့ရှိရင်လဲ
ဒီအိမ်လေးကမဆိုးဘူးနော်ကြည့်ရတဲ့ပုံကမဆိုးကောင်းလေအိတ်ခန့်က3ခန်းဆိုတော့3 bedroom ပေါ့နော်အဲ့ဒီမှာတာသမီ3ယောက်2ယောက်3ယောက်2ယောက်လောက်ဆိုရင်တော့ကိုဟိုပါပေါ့မိဘတွေနေတဲ့အခန်းတစ်ခန်းဒီမှာမစ္စတာဘယ်ရုံမှာကျွန်တော်တို့နေမယ်ဒီအခန်းမှာအခန်းကြီးမှာဆိုတော့သားသမီးတွေကြတော့နော်လူကတော့မနေ့အိတ်လို့ရတယ်လူကတော့ဒီမှာ2ယောက်4ယောက်5ယောက်တော့မှအိတ်လို့ရတယ်ဆိုတော့ကလေး4ယောက်ပေါ့မိဘ2ယောက်ဆိုရင်တော့နော်ကျွန်တော်တို့6ယောက်အိမ်ပေါ့ဒီအိမ်ကမဆိုးဘူးဒီအိမ်ကနော်ကုန်ချစဲလေးတိတ်ရှိမှာမဟုတ်ဘူးဒီအိမ်ကနော်တိတ်ဘလောက်ကျွတ်တစ်ထပ်အိမ်ပဲရှိတာ哦တစ်ထပ်အိမ်ဆိုတော့ဒီဟာကိုကျွန်တော်တို့ဘလောက်ရှိမလဲ200 300ပေါ့ငါထင်တာတော့အလွန်ဆုံး350 300 400လောက်ပေါင်းခြင်းပေါ့အဲ့လောက်ပါပဲဆိုတော့အိမ်လေးကတော်တော်လှတယ်ကျွန်တော်တို့စောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့စောက်နိုင်တယ်စောက်ဖို့ကောင်းတယ်ဆိုတော့ရှင်းလင်းကျွန်တော်တို့တွေ့ရတယ်ဒီမှာအသေးချလေးเนาะနောက်ကိုအိမ်ကိုစိတ်ဝင်စားတဲ့လူတွေအတွက်ဒီအိမ်တွေကိုဒီလိုအိမ်လေးကိုစောက်မယ်ဆိုလို့ရှိရင်ဒီလိုအခန်းဖွင့်စီပုံလေးတွေတက်တက်ရတတက်เนาะကျွန်တော်တို့တွေ့ရတယ်ဒီမှာကျွန်တော်တို့ရေချိုးခန်းเนาะရေချိုးခန်းတွေတွေ့ရတယ်ဒီမှာရေချိုးခန်းမှာလည်းကျွန်တော်တို့ American system ရှိတယ်เนาะဒီမှာရေချိုးခွဲကောနဲ့ဟိုပါပေါ့လှုပ်ထားတယ်ဆိုတော့အိမ်သားကလည်းကျွန်တော်တို့ဒီလိုခြေထောက်နဲ့ထိုင်ရတဲ့ဟာမဟုတ်ဘူးနဲ့ဖင်းနဲ့ထိုင်ပြီးတော့ကျွန်တော်တို့ပါတဲ့အိမ်သားမျိုးဆိုတော့ဒါအမေရိကတို့ဘာလို့မှတော့ဒီလိုပဲကျွန်တော်တို့ပုံမှန်ပြည်ဖက်မှာတော့အများအပြားတော့ခြေထောက်နဲ့ဆောက်ခေါင်ထိုင်ပြီးတော့အဲ့လိုမျိုးအိမ်သားတက်ရတဲ့ခြေထောက်တွေညောင်းတယ်ဒီမှာကျတော့ထိုင်လိုက်ရုံပဲထိုင်ပြီးတော့အိမ်သားကြနထိုင်ပြီးတော့ကျွန်တော်တို့တက်လို့ရတယ်ဒါပေမဲ့အကျင့်မပါလို့ရှိရင်တော့ဒီမှာပြည်ကနေပြီးတော့ဒီမှာပထမဆုံးရောက်တော့ဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးအင်တာဗျူးတွေတက်ရတာတိတ်အဆင်မပြေဘူးเนาะဒါပေမဲ့နောက်ဆုံးကြတော့လေတော်တော်ကိုကောင်းတယ်သူကခြေတော့မညောင်းတော့ဘူးကြိုက်တဲ့လောက်ထိုင်လို့ရတယ်เนาะအဲ့လိုမျိုးအိမ်မျိုးတွေကျွန်တော်တို့စိတ်ဝင်စားတဲ့လူတွေအတွက်ကျွန်တော်တင်ဆက်ပေးခြင်းဖြစ်တယ်ဆိုတော့ဒီအိမ်လေးကတော့အခန်း3ခန်းဒါပေမဲ့တစ်ခါတော့ကျွန်တော်တို့မိဘတွေနေလို့ရတယ်နောက်နှစ်ခန်းကျတော့တစ်ခန်းမှာကလေး2ယောက်နေလို့ရတယ်ဆိုတဲ့သဘောရှိတယ်เนาะမိန်းကလေးဆိုလို့ရှိရင်လည်း2ယောက်တစ်ခန်းယောက်ျားလည်း2ယောက်တစ်ခန်းဆိုတော့သားသမီး4ယောက်မိဘတွေ2ယောက်ဆိုလို့ရှိရင်6ယောက်အိမ်ပေါ့ဒီအိမ်ကเนาะဆောက်နိုင်တယ်ကောင်းတယ်တိတ်မကုန်ဘူးเนาะအဲဒါကြောင့်ကျွန်တော်တို့အိမ်ကိုဆောက်ချင်တဲ့လူတွေအတွက်ဒီအိမ်လေးကိုကျွန်တော်တို့ဆောက်လို့ရတယ်အတိုင်းတားလည်းပေးထားတယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီလောက်ပဲအားလုံးအိမ်ဝတနာရှင်များအတွက်တင်ဆက်ပေးခြင်းဖြစ်တယ်ဆိုတော့နောက်ပတ်မှာပြန်ဆောင်ကြရအောင်ဗီဒီယိုအောက်က subscribe ကိုနှိပ် all long ကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်